နေ့ညဒေါက်တာဦးကျော်ကျော်ရဲ့သမီးတွေသူစားကျော်ရဲ့မွေးနေ့မင်္ဂလာပွဲကိုကြွားရောက်လာကြရဲ့အပရိသတ်များရှင်ယခုတဖန်တင်ဆက်မဲ့အစည်းအဝေးကတော့မိဘများသိပြီးဖြစ်ကြတဲ့ရွှေမန်းသူလေးယမင်းကတချင်းတစ်ပုတ်နဲ့ဆက်လက်ဖြောပြပါလိမ့်မယ်ရှင်မင်္ဂလာညပါရှင်ယနေ့ကြွားရောက်လာကြတဲ့ဦးဦးတော်တော်ကိုကိုမမတို့ကိုကျမစုပြမဲ့တချင်းကတော့ကုန်းဆိုတဲ့တချင်းပဲဖြစ်ပါလေ။အဲ့ဒီတချင်းကိုအခုပတလာတီးနေတဲ့ကျမရဲ့ဖေဖေကိုယ်တိုင်ဒီကုန်းလို့သူစာကျော်ရဲ့မွေးနေ့အတွက်ကျမရှီမန်းသူရင်မင်းကမွေးနေ့လက်ဆောင်အဖြစ်တီးဆိုပြပါမယ်။နာတော်တာဆင်ကြပါအောင်ရှင်။ဘောညီလေးဗျာဂီတစာဆိုဆရာကြီးဥရစာအိမ်ကိုမသိဘူးလားကွာသိရင်အကိုကိုလမ်းညွှန်ပေးသားမှာဩရွှေမန်းသူယမင်းတို့အိမ်ဝေးတာထင်ပါရဲ့ဟုတ်ပါတယ်ကွာဟုတ်ပါတယ်ယမင်းအဲ့ဒီယမင်းတို့အိမ်ကိုပြောတာပါကွာဟုတ်ရှိရငါပြောပြင်စိုက်ထားတဲ့အိမ်ပဲဗျာလိုက်လိုက်မောင်တို့အိမ်မော်တက်ဘာကိစ္စများရှိလို့ပါလိုက်ကွာဟောဆရာကြီးဥရသာဆိုတာအေးတို့ပဲကွာတို့ပဲကဲစိုးစမ်းမအောင်ဘာကိစ္စတို့ဩဒီလိုပါခင်ဗျာဒီလိုပါဟိုကျွန်တော်တို့လာတဲ့ကိစ္စကဆရာကြီးနဲ့ဆရာကြီးသမီးလေးယမင်းတို့ကိုအက်ခံပွဲတစ်ခုအတွက်လာငားကြတာပါဩဘာအက်ခံပွဲများပါလေကွာအဒီလာရမယ်တော့အဲကျုပ်တို့လိုက်လုပ်ပေးနိုင်မယ်တော့မဟုတ်ဘူးမောင်ဘာဖြစ်လို့လဲလို့ဆိုတော့ကကျုပ်သမီးလေးယမင်းကိုအဆိုးရောအကပါထပ်ပြီးတော့သင်ပေးနေရမှာမဟုတ်လို့နော်ဟေးသမီးဟာမိတောင်ပြန်လာမှာပဲငါသမီးကဲလာလာသမီးလွယ်တို့ထီတို့သွားသိမ့်ကြီးသွားဟုတ်ကဲ့ဖေဖေသမီးဒီနေ့အကတက်ရအောင်မလားယင်ဟာတက်ရမှာပေါ့ငါသမီးရဲ့ယမင်းကတော့အရွယ်နဲ့မလဲအောင်တော်တဲ့ခလေးပဲဗျာဩဩဒီနေ့ခင်ဗျအေးဩဟိုကျွန်တော်တို့ကဆရာကြီးတောင်းဆိုတော့ဂျီနာကိုပေးနေပါတယ်ဟမ်โอ้กงบอกให้เนี่ยชาจีเนี่ยจนตะทีก็ยินดีโหไม่อยากย่าได้นี้เนี่ยง้าแกหลุบอกให้ไปได้ตีนญาติไปเนี่ยงวยเนี่ยเซ่ซะมากไปกินไปได้บาดิเย้อ้าไม่ฉิดองย่าได้นี้กลีเนี่ยตอกย่าเมนดิสกะดีมาเนี่ยบ่าร้องมองว่าจุ๊ดตัวกูงวยนอกไล่แต่อนุปัญญาตมาอ้อมไม่ได้เท่มาหึดิเมจุ๊ดหาจุ๊ดอนุปัญญาเนี่ยငွေရှာရင်ရနိုင်ရက်ကနဲ့ရသင့်ရတိုက်တဲ့ငွေကြေးကိုဆုံးရှုံးခံပြီးတော့ကကိုမှန်တယ်လို့ယူဆတဲ့အတိုင်းပြောချင်တာလှုပ်ချင်တာကိုလှုပ်နေတဲ့အမှုပညာသမားဆိုတာမောင်ရင်သိသလားတော်ရင်မြတ်ဟိုးတော်ရင်မြတ်ဩသမီးငဲ့နေရှာသလားနေလာပြီမောင်ရသာရေလာပြီဖေဖေအာသမီးဘာလားလာသမီးတော်ပဲဒီမှာဖေဖေပြောကြရစီလို့လာအောင်ငါသမီးပြောဖေဖေဘာခိုင်းမလို့လဲဟင်ဩငါသမီးဒီနေ့ညလေတီးဝိုင်းသွားရမယ်ငါသမီးရဲ့အဲ့ဒါတော်ရင်မြတ်ကိုရေချိုးတနခါလိန်ခိုင်း
အော်ဒေါ်ရင်မြရေအသမီးကိုရေလေးမိုးလေးချိုးပေးပါအောင်နော်ဖိလင်ပေးထားမှာကျွန်တော်တို့ပြီးဝင်သွားစရာရှိလို့ပါကောင်းပါပြီကောင်းပါပြီလာလာရဲ့ဒူမာကြီကျေရောအကပါငငယ်ရွယ်ရွယ်နဲ့တိတ်ချွန်းချွန်းတာလားကွာနော်အေးကွာရုပ်ကလည်းချောတယ်ကြည်လာရင်တော့ဝိုင်းဝိုင်းကိုလဲနေမှာပဲသူ့ဖေဥရစာကဒုက္ခိတကြီးတာဖြစ်နေတယ်မာနကကြီးဆိုပဲကွာဟုတ်ဗျာဒေါက်တာဥကျော်ကျော်တို့ပါလားကြွခင်ဗျာကြွကြွတော်ရင်မြရေရုတ်တော်ရင်မြအေးလာပြီမောင်ရစာရေလာပြီဟုတ်အဲ့ဒါတွေအတွက်သင်ပြူးလေးပါလေးခင်းပေးပါဦးလေဘလူလေးရဦးရစာယမင်းလေးတယောက်ကမမြင်နေပါလားဟုတ်ကဲ့အတမီလေးကြောင်းသွားနေတယ်ခင်ဗျဟိုထိုင်ရပါလေထိုင်ရပါဦးဟုတ်ဒေါ်ရင်မြအဲ့တရီအတွက်တခုခုလုပ်ပါအေးအေးအေးဟာနေပါစေမြတ်ဆရာတော်မဟုတ်တာမဟုတ်တာပဲနားလေကဲကဲဥရစာကိုမစ်ဆက်ပေးအောင်ပဲဗျာဟုတ်ကဲ့ဒါကတော့ဥအောင်မြင်မှာရန်ကုန်ကဆိုပါတော့ဟောအလုတ်ကန်ကဘာများပါလဲကျွန်တော်ကိုဥရစာကြားဘူးမလားမသိဘူးကျွန်တော်ရုပ်ရှင်လုပ်ငန်းလုပ်ပါတယ်အော်ထိုက်တာအောင်မြင်ဆိုတာအော်ထိုက်တာအောင်မြင်ဆိုတာလားဟောဥအောင်မြင်လားဟုတ်ပါတယ်ကျွန်တော်ထိုက်တာအောင်မြင်ပါဟုတ်ကဲ့ဟုတ်ကဲ့ဟိုကိစ္စကတော့ဒီလိုပါခင်ဗျဟုတ်ကဲ့ကျွန်တော်အခုရိုင်းလက်စာဇာကားမှာတကယ်အာဝန်ခွင့်ကျဖြစ်နိုင်မယ့်ကလေးဇာဆောင်ကိုရှားနေပါတယ်ဩရန်ကုန်မော်လမြိုင်တောင်ဦးတော်တော်နှံ့နေပါပြီလေမိစားရမိတ်ဆွေတွေစီကလည်းပဲအရေးအဆုံနှံ့တွေ့ရှိရပါတယ်ဘယ်လိုမယ်လို့စိတ်တိုင်းမကြခဲ့သေးဘူးခင်ဗျဟုတ်ကဲ့ဟုတ်ကဲ့အဲဒီလိုနဲ့ဟောဒီဒေါက်တာရဲ့သမီးလေးမွေးနေတော့ကအမှတ်မထင်ရမင်းရဲ့အမှုပညာအရေးအသွေးကိုအတော်ပဲသဘောကျသွားခဲ့ရတယ်အဲ့ဒါအဲ့တော့တို့တို့နဲ့လုံရင်ပြောရင်တော့ကျွန်တော်ယမင်းဆိုတဲ့ကလေးမလေးကိုရုပ်ရှင်ပိတ်ကားပေါ်တင်ပြချင်ပါတယ်ဥရစာဥရစာသမီးဟာရုပ်ရည်ယူပကာယရောအမှုပညာအရေးချင်းကအစတိုင်းရပြီးရဖြစ်နိုင်တဲ့အဖိုးရံရပုံးသေးလေးပါဒါကြောင့်ဆရာအောင်မြင်ကဥရစာရဲ့သမီးလေးကိုရန်ကုန်ခေါ်သွားခြင်းတည်းဗျာတို့မှတိုင်းရင်သမီးရင်းကလည်းမရှိလို့ဖြစ်နိုင်ရင်ဒီကလေးမကလေးဟိုမွေးစားခြင်းလေလို့ပြောနေတယ်ဥရစာအခုလဲယမင်းကိုရုပ်ရှင်ရိုက်ဖို့ကိစ္စအတွက်လာပြောတာပါရှင်ယမင်းကိုရုပ်ရှင်ရိုက်မလို့ဟုတ်လားဟဲဝူးသားဆရာကြီးကောင်းတာပေါ့ဟုတ်ပါတယ်ဟုတ်ပါတယ်ရုပ်ရှင်ဆိုတာကရိုက်ရှင်လို့ရိုက်ရတာမှမဟုတ်တာပဲဒါဟာအခွင့်အရေးတစ်ခုပဲဖိုးတော်ပြောတယ်လို့ဝန်တာဆရာကြီးပါဗျာယမင်းတော့ကံကောင်းတာပဲစိတ်ဖာကြီးတာလဲဒါဝန်တာဆရာလားဟင်ဝန်နေပါတယ်ဒေါက်တာဝန်နေပါတယ်ဆရာဦးအောင်မြင့်ကျွန်တော်သမီးလေးနဲ့ကျွန်တော်ရင်အုပ်မကွာနေပြရစေ
Hey, who are you doing? Belu lekwa. Kau nak naik dong tuhkan ini bi. Minum mengelar egan waya. Aku dah di meja dewi lah loh. Eh ya, hamba. Ada yang jauh dari jauh lagi. Tiwang aku dah di meja dewi lah. Mindo galah mindo eh. Di jemis sura kelima barai waya. Tuang hari lekwa. Ho ho ho. Ho lagi, aku kamu lagi. Ni mau, eri jahin dah ini juga. Balik buat di DIY ni balah dah lepas. Tua, wain mau ngoleh uye. Uye ada sura tu bok. Ba? Uye biar ni gua. Uye ada wain kau ngoleh. Wain kau ngoleh, hou lah. Hou, hou ke? Macam pihu. Eri wain kau ngoleh, biar lagi gua. Biasa ni kau bok pihon demi lagi balu. Kamiya? Oh, eri mac, duk kau bawa. Lepas biar siapa lu? Kamiya lu biasa ni kau bok pihon demi lagi. Ya? Kau pamit lalu dia. Pamit lalu. Oh, uya zasura. Okey, coba. Belum ada si misi mana dia. Jenaruh mengelar sama uya zadiway meluruh bahu. Ya? Oh, baby dah siang lepian baby meluruh bahu dia. Biar si dia yang tiap hari. Ni bau kaya, ni bau. Pamit lalu. Hehehe. Kau pamit lalu. Tapi biar bau juga. Okey. Jenaruh mengelar sama. Okey. Ayah ayah mah mengelar si je cembali. Aku usir ada pepian ni lo, jangan tau jinai suruh li. Hobia. Pepi, apa lo mian di jalan ni dalam ini? Tapi aku biar bau, Pepi. Tapi mesti zaman aku, mesti zaman, mesti zaman. Ngat milih aku pergi down mama deh, no ngat milih, pergi down mana? Ketua tua, ngat milih temen tua saji tua, lima orang ngat milih ya no. Hei tu mari zaman, lau lau, cici biar me, aku lantai aku tua, cuma untuk tua wajah. Hok hok ke cici ni? Keh ngah mau ye, bi dah ilah bi bi be. Wenye menerima kue. Di kisah, yang mana si tua yang bobi angin me. Mau buat apa? Jangan terlalu terlalu mabe ekang buat susu. Jangan aku dicit pun masih dek tua. Berdua mah biang pangkaya. Kuro senja jili. Jangan jauh mengelar buat. Am mengelar buat pihak solu. Naba ya, naba. Ibu kue, naku. Mengelar sah diway langai, ngama oni ne, lemakan nerobo. Lemakan mau, jono lemakan mau. Betul mana lemakan nahu? Di niaga sapi diway gu pete, pete. Hmm? Oh, doa ye mian. Hutlor wa, ye mian gu yosin yai pu subi lah biar le. Doktor ujo joro engu ti le mana? Oh, doktor ujo engu ti le ti le. Ari dah daya siapa uang minggu tak kahre lagi, kau ke bah, tua sama, jono kau kahin lebih apa, kau ke bah tak kahre kau. Jono buah aga doki dah bah doktor, siapa rumi ni time apa, jono makam makau cium malalu. Di cerau tu pun pihak yang ada. Untuk ni kan siaru, cina tu milih gu, yosin pegabo tembok lah biasa roga. Yaudia jauh tu milih tahun sini boleh, yang ini dulu pihak dua ragu ro. Cina tau mama re. Kaisa misi bahu ya sa. Cina lu leh kucing sami bahre biar. Hei ini dia gua, kau dah tu milih berkuat je mama le. Aku rasa jenat milih gua jenat aku sumpah lagi babi ni. Jenat milih gua siapa awamnya lete apa me? Milih gua siapa yang gua kau dua buda season baru ni? Ha, dah, dah sih jenaruh mana arah aku? Ha,
Kau malay, kau malay. Uyaza. Kali ye telan adue. Uyaza aku lu. Songcha lagi dah. Tiap mama le. Oh, tapi macam uyaza. Kamiya. Jangan tu kurang jodoh biar biasa. Hoke biar apa kamiya. Jangan tu yosin lewangan ni ni cipir atau bawa aku. Yang mana ya raba. Hoke. Macam uye cila aga kali aku sado si si biar macam kau si jemuk ya, no. Oh, siapa? Siapa? Siapa sih? Lolo je jenop yang kau bu mesin siapa? Ngapai? Jenop uye jaga, jenop demi lihat time di pidi, adunu pinjat deh pipu. Siapa biar aye? Jenop rumyo boga, eh kambari ma, jenop ni jenop demi lihat berdo ma, eli o berdo kama, eh makan do bulu, sumpah lalu, jenop demi lihat o jenop yang ngu telai dawa. Jimya, Pipi ha miu yang ngu lek doa mehre, tapi yang ngu lek doa cium Jimya ye. Apa lu ye, tu mana ye? Tapi misi. Pipi dia oute, tiwa leya ramah bo, nabi Pipi u tapi makoi nai mu Jimya ye. Oh, clear. Yang ngu. Duma ji lay tua ma bo, dama ngat duma ji yosin men mi pi, tai ji we, kaji de we si, we sari le miya ji we bi, we ama bo duma ji ye no, lay tua no, dia doy miya, si, tumi ko bura lay bo je ni ni bi chen, hoga hoga, tumi dua tes ya le de si, alu soong tes bi lay ba, no, oh tumi tumi, Pipi. Bale, tumi, tumi biar. Tumi yang aku lain tua biar sih nak pipi ya. Tumi mesti. Pipi diwain tua ni, dia outlet tua yang mabo. Oh, pipi diwain mah dia lah uli tumi. Tumi mesti pipi ini mabe ni ada mabo. Tapi mah pipi ya. Tumi pipi aku kan tua cium. Pipi tumi aku mesti tau lah ni. Oh, tumi ya, mesti pun ni bapa langgat tumi ya. Pipi tumi aku cium lu. Tumi cipu aku sobiro. Aku yang ngom telah ya raba. Pepilah demi aku berkuat jemlah ngah demi ya. Nampu pepilah macam macam. Yang ngom lagi mahbo. Nah demi. Light tua, light tua. Kau uyah tak? Kamiya. Kamiya demi lego. Saya cakap lecara, cakap lepa. ฮักกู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 ฮัก
ยกชินเลยแย่อ๋องบ่เลยโอเคเจ๊ดดีมาฮ้อยะถาตองถั่วต่อมั้ยเค้าอุยาซาอุยาซาแล้วผิดน่ะยินโกตะมี้เล่เนี่ยเย้อ้อมกว่าเนี่ยอ๋องยางกงก็เปี้ยงแก่บาล่ะจนเอาไอ้มาไปหนีโลยาบาดิจนเปี้ยงบีไล่ผู้ใส่กู้บาดิだแม้จนเอาตัวเนี่ยจนตะมี้เล่กงแกมาซู้เรจนเราดุขิตาเตียวด้วยตะมี้บัวแต่ลั่นไปตั้วมาจนซู้ยิงบีบาดิตะมี้บาละตะมี้บาละตะมี้ฮ้อตะมี้บาหมอกนี่เว้ยล่ะล่ะแหละฮะแกๆดอยเมตะมี้โหด้วยบ่ตินไล่บาพี่พี่ซิวไปรอล่ะมาเลยพี่พี่มาจำๆลาแกมาบ่งาตะมี้แกละตะมี้ยถาบ่ติเนาะแกยถาบ่ติยถาบ่ติพี่พี่ดิมาแพลตฟอร์มมาส่องจีนี่มั้ยเนาะแกด้วยบ่ด้วยตะมี้ตั้วยถาถั่วต่อมั้ยเนาะงาตะมี้เตะๆๆแกเสียเอาเมด้วยบ่ติดอลิยถาถั่วเฉยนี่บีท่าจีจังถั่วต่อมั้ยเออถูกดิตะมี้พี่วีตะมี้ตะมี้มาไล่ฉิมบุพี่วีตะมี้เปลี่ยนซิงเก๋มั้ยตะมี้หนีเข้าไปอ่ะสิพี่วีเนี่ยไม่ค่อยไหนบุอ๋อตะมี้นี่แหละกวยไม่ถูกทางตะมี้เนี่ยมาดิ
ไปเลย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 ไปเ
ตะมี้ไม่ใช่พี่ๆเตี่ยวแท้พี่ๆโอ้ไปดูอ่ะมาตะมี้ลูกกยุษะจ่ามาไม่ออกกูอ๋องาตะมี้ก็แลกวยพี่ๆไม่จากินตะมี้สิกูลาแกมาบ่บ่ลูกกูเนี่ยอะไรโหงาตะมี้เนี่ยงูบ้านะตะมี้เนี่ยตึกป่ะพี่ๆกูดอยเมียก็แช่เปียวไปด้วยมาบ่งาตะมี้บ่ปูมันพูวันเนี่ยงาตะมี้ปูเสียหมดงาตะมี้จ้ําพังปูนี่เลยเนาะยังงูย่อเองเลยพอดีอ่ะบ่บาจีอ่ะตะมี้กู ตะมี้ไล่ตัวหนูตะมี้จะกินไล่แค่เป็นงาตะมี้ตะมี้ตัวงาตะมี้ยิ้มมาบ้างตะมี้เอ้ยิ้มเองขอตัวจะมาเนี่ยมาขอจะมาตะมี้เอ้ยตะมี้ตะมี้เลยใส่กูเต็มมามองเลยเฮ้ยเป็นแบบนี้กูตะมี้เลยก้าวซ้ายไปอะม่าเลยยิ้มเองเนี่ยอุ้ยมาต่อตามาต่อไปไหมไม่ค่อยไหนมาบุกเว้ยลาบลาตะมี้เลยพอตัว ทีนี้ทีนี้พ่อพาแม่นะตะมี้เนี่ยตะมี้นี่ก้าใหญ่ตัวมาเลยพาแล้วแม่นี่บล่ะอ๋อเอ๊ะหอบป่ะหอบป่ะตะมี้อ่ะดีนี่ก้าใหญ่เป็ดแต่นี่อ้อมมินี่ล่ะทีนี้ซอยแย่ทีนี้ซอรี่แม่อ้อมมันแล้วตะมี้เนี่ยงาตะมี้แล้วอะไรเงยๆอยู่เนี่ยไม่ตัดเลยดอกหมาย้อตาใหญ่เป็ดตากะแน่เพิ่นมาเป็ดตาแน่เพิ่นเสร็จมาอ้าลูกเป็ดเป็ดเลยอ่ะทีนี้ตะมี้ย้อเผยๆไปใส่หม่องฉันตั้วจ๋ามาดิ อ๋อถ้าสู้ตะมี้เปลี่ยนเสียชิดาตั้วเปลี่ยนเลยอุ้มแต่ดิเนาะดิก้าวมาบีบ่าก้าวมาบีอำมันเลยอ้าตะมี้ดิเฟ่ๆพี่รู้อบอร่ามาดิทีนี้ย้ายแม่อาศีเซนด้วยตะมี้ดับปုံนี่หมองตาမျိုးล่ะปုတ်ไปตั้วล่ะสิเด้ไอ้นี่ปုံนี่เนี่ยอวดซ้านเนี่ยปิสิดิซอกเอาแท้แกเนาะตะมี้โอเคเดดิโอเค Mau ya sa? Ya.
ညင်းနဲ့လှပြီးမအိပ်သေးဘူးလားကျွန်တော်အိပ်လို့မရလို့ပါဒေါ်ရင်မြဒေါ်ရင်မြအိပ်တော့လေအိပ်ပါငါမောင်လည်းတနေ့တနေ့ဒီသချင်းလေးပြန်တီးပြီးစိတ်ညစ်စရာတွေတွေးနေတာကိုဒါနဲ့မင်းသမီးလေးရှိတဲ့ရန်ကုန်ဘယ်တော့သွားအောင်မှာလဲကွယ်ကျွန်တော်မသွားချင်တော့ဘူးကျွန်တော်မသွားချင်တော့ဘူးဒေါ်ရင်မြကျွန်တော်အတွက်နဲ့သမီးလေးအရှက်ရနေမှာကိုစိုးတယ်သမီးကဆိုအပြိုကြီးဖားဖားဖြစ်ရောပေါ့ဟိုတော့ခေါက်ကျွန်တော်ရောက်တော့မှတောင်မှသူခင်ဗျာတော်တော်ကိုအယောရောက်နေပြီလေကျွန်တော်တို့ဒုက္ခိတာကြီးတယောက်အတွက်သမီးကငယ်မှန်ကိုကျွန်တော်သိစိုးရင်ပါလေအေးလေကျွန်တော်မသွားတာပဲကောင်းပါတယ်ကျွန်တော်မသွားတာကောင်းပါတယ်ဘယ်ဟုတ်ပါမလဲကွယ်ကိုသမီးလေးရွယ်ရောက်လာတဲ့ဆိုရင်မင်းအနေနဲ့ပို့ပြီးသွားတင်တာပေါ့ကျွန်တော်သိပါတယ်ဒီကျွန်တော်သိပါတယ်ဒေါ်ရင်မြတ်ဒါပေမဲ့သမီးကခုဆိုရင်ရုပ်ရှင်စရိုက်နေပြီအင်းမကြခင်မှာသမီးဟာတိုင်းသိပြီးသည်ရုပ်ရှင်မင်းသမီးတယောက်ဖြစ်လာတော့မယ်သူတို့ဆက်ဆံတဲ့အတိုင်းဝိုင်းကလည်းအမှန်တန်ကြီးမားတဲ့အတိုင်းဝိုင်းဆိုတော့ကကျွန်တော်ခဝဲဝဲရှောင်းနေတာကောင်းပါတယ်လေโอ้กวยกูเอาเมียเนี่ยโดดิขินโนก็แลอสะซะเยามาตะมี้ยิ้นหลุท่าบาระตรุเจซุจองบ่ลิตะมี้บัวจี้เมียนมาลาดาเวตะมี้ด้วยอสะซะเยาสึกชะเนี่ยมาတော့လေလေကျွန်တော်အတွက်နဲ့ตะมี้มาအနောက်ရှက်မဖြစ်အောင်ကျွန်တော်မသွားတာပဲကောင်းပါတယ်မသွားတာပဲကောင်းပါထာမမီရေဝင်တာလိုက်တာဒီမေကြည့်ပါဦးမမီရေဒီမှာကြည့်စမ်းပါဦးအင်းအင်းကဘာများလဲရုပ်ရှင်စာဆောင်တွေကဘာတွေရေးထားလို့လဲဒီမှာဖတ်ကြည့်လေမမီကလဲကဲကဲတမီးပဲဖတ်ပြပါမမီကမျက်စိကြောက်ကောင်းတာမဟုတ်ဘူးဟွန်းမမီကလဲမျက်မှန်ကြီးတက်ထားပြီးတော့မမီကိုယ်တိုင်ဖတ်စီခြင်းလို့လာပြနေဥဆောင်အောင်ပဲဟောတမီးရေကဲပါလှုပ်ပါပြောနေကြပါလေတမီးပဲဖတ်ပြဟုတ်လားကဲကဲမမီသေးချာနားထောင်နေပါဒါဖြင့်နားထောင်တော့မမီအဲခေါင်းစဉ်ကလေရွှေစင်ရုပ်ပိုင်ရှင်ဟာဘသူတွေလဲတဲ့ယခုနှစ်ယုံတင်ပြတာခဲ့တော့ရုပ်ရှင်ကားများထဲမှာဇက်ကားဒါရိုက်တာမင်းသမီးဇက်ရန်အကယ်ဒမီစုအသီးသီးကိုရုပ်ရှင်ချစ်တော်ပရိသတ်တို့ကအောက်ပါအတိုင်းအသီးသီးထင်မြင်ချက်ပေးထားကြပြီတဲ့ဟိုရှင်မမီးရဲ့တို့တို့ပြောမယ်နော်တယ်ပြောပြောတို့တို့ပဲပြောဟိုယခုနှစ်မျိုးသမီးဇက်ဆောင်စုကိုကိုရဲ့မင်းရဲ့အင်းရရဲ့ဇက်ကားမှရုပ်ရှင်မင်းသမီးသည့်ယမင်းအားတက်ပြီးနေကြသည်တဲ့ဝိတာကြာကြီးနော်မမီနော်ဝိမတာဘူးလားယမမီပါပါဘူးမမီရလဲလေဘလို့ကြီးမှလည်းမသိဘူးအိုးဒီလိုပဲတက်ပြီးနေကြတာပဲတက်ပြီးခါပြီးအကယ်ဒမီမရတဲ့သူများကြီးဟိုမသိဘူးမသိဘူးမမီရလေသမီးကိုအားရှိအောင်ပြောမလားအောင်းမိတယ်မမီကြာမှာပဲသမီးစိတ်ထကြတော့လဲဟုတ်ကဲပဲဟေးဒီသားမီဘာတွေဖြစ်နေကြပြန်လဲဟာတတိပြန်လာပြီတတိဒီမှာကြည့်ပါအောင်တတိရဲ့တတိစာထဲမှာကြည့်ပါအောင်တတိရဲ့အာဒီစာဆောင်တွေကအကယ်ဒမီတစ်ပေးခံရတာတွေပြောမလို့မလားလက်ရပြပြီးပါပြီအဲ့လေအဲ့ဒါမမီကတစ်ပေးခံရတာမရဘူးတဲ့တည်းရဲ့ကြည့်ပါအောင်ပြောနေလိုက်တာဟဲ့မရပဲနေပါမလားခင်ဗျာမင်းကလည်းငါသမီးရင်းနဲ့ကိုလူတိုင်းကရွှေစင်ရုပ်ရမယ်ပြောနေတာဟုတ်ပါရဲ့တည်းရဲ့ဟောဒီမှာဒီမှာကြည့်သမီးတွေမကောက်ဘူးဖေးကိုယ်တိုင်ဒါရိုက်တာစုရအောင်ပါဗျအေးဟုတ်ပြီကွာဟုတ်ပြီဒါမှတို့တည်းကွာတို့တည်းတတိဟိုဒါဆိုရင်အဖေတခုသမီးတခုပါနော်ဟိုဒါပေါ့ဒီဒါပေါ့အခုမှပဲဒ
တ်ခိုင်နဲ့နှာကြိုင်နဲ့တွေ့နေတော့တာကို